ပြောင်းလဲမိင်္ဂလာပါဖော်မြင့်မှာ ဒီလိုပြောင်းလဲခဲ့တဲ့နေရာမှာအသင်းနီးပြားရဲ့နီးစစ်တွေအပြင်အသင်းမှာရှိနေတဲ့ကစားသမားတွေအားလုံးရဲ့ကြိုးစားအားထုတ်မှုကြောင့်အောင်မြင်ခဲ့သလိုအားလုံးထဲမှာမှာချန်ပေါ်နီးရဲ့သူကတော့ကွင်းလေကစားသမားဘရူနိုဖာနန်ဒက်ပဲဖြစ်ပါတယ် ပရီးမီယာလိဂ်တလားတာအကောင်းဆုံးကစားသမားစုကိုတက်ကြွတဲ့နှစ်အတွင်းမှာ၄ချိန်ထိစုခိုးနိုင်တဲ့အောင်မြင်တဲ့ခြေစွမ်းတွေတက်သွားခဲ့ပြီးတော့အသင်းမှာရွတ်ကိုးဖန်တီးမှုတွေအပြင်ကိုယ်တိုင်လည်းဂိုးပေါင်းများများစွာကိုသွင်းယူနေတဲ့ကစားသမားတဦးလည်းဖြစ်ပါတယ် ဒါပြင်ဒီနေ့မှာမန်ယူအသင်းစရာထိတ်မှာရပ်နိုင်ဖို့အတွက်ဘရူနိုဖာနန်ဒက်ရဲ့ဖန်တီးမှုအတွင်းကိုယ်တွေကလည်းအတိတ်ကအကြံပေးကစားသမားတွေကတဦးဖြစ်ခြေစွမ်းပြရပ်တည်နေနိုင်ပေမဲ့လည်းဘရူနိုဟာကစားသမားဘဝရဲ့ကနဝအစပိုင်းတွေမှာတော့အမောင်မိုက်ဆုံးအခြေအနေကိုဖျက်ချော်ခဲ့ရပြီးကစားသမားဘဝကိုဆွန့်လွတ်ဖို့အထိတွေးကြုံခဲ့ရသူတဦးလည်းဖြစ်ပါတယ်ဒါပေမဲ့သူလေးစားအားကြရတဲ့စီယ
ထားနိုင်တဲ့အထိတောက်ပနေပြီပဲဖြစ်ပါတယ်ဘရူနိုဖာနန်ဒက်ဟာအသက်10နှစ်သားအရွယ်အင်ဖာစတာကလပ်ရဲ့လူငယ်အသင်းမှာကစားနေစဉ်ကာလာရီတွေကစီယိုနယ်ဒိုကိုအားကြအတူယူခဲ့ဖို့သူတူဖြစ်ပါတယ်အဲ့ဒီအချိန်တုန်းကတော့ဘရူနိုဟာအင်ဖာစတာအသင်းမှာဗဟိုနောက်ခံလူဖြစ်စတင်စမ်းသက်ကစားနေရတဲ့ကာလဖြစ်ပြီးနီးပြရဲ့အကြိုက်မတရကစားသမားတူဖြစ်ခဲ့ပါတယ်ဒါကြောင့်သူဟာဘောလုံးကစားရမှာမပျော်တော့ဘဲနဲ့အင်ဖာစတာအသင်းရဲ့အကယ်ဒမီကနေထွက်ခွာခဲ့ပါတယ်ဒါကြောင့်ပဲဘရူနိုဟာဘောလုံးဆက်မကစားတော့ဘဲနဲ့ကျောင်းပညာရေးကိုသာအာရုံစိုက်ဖို့ဆုံးဖြတ်ခဲ့တာပါဒါပေမဲ့ကန်တီးယားကဘရူနိုကိုမျက်နှာသာပြန်ပေးခဲ့ပြီးမျက်ခင်းစိမ့်နေစီကိုနောက်တစ်ခေါက်ပြန်လာဖို့အကြောင်းဖန်ခဲ့ပါတယ်ဘရူနိုတယောက်အင်ဖာစတာအသင်းအကယ်ဒမီကနေထွက်ခွာခဲ့တဲ့အချိန်2004ခုနှစ်မှာပဲယူရိုပိုလို့ပွဲမှာဂရိအသင်းကပိုတူဂီကိုအနိုင်ရပြီးတော့ဘိုးဆွဲခဲ့ပါတယ်ကျွန်တော်တို့နိုင်ငံသားတွေအားလုံးနာကျင်နေမယ်ဆိုတာအထူးသဖြင့်ပြောစရာတော့မလိုတော့ပါဘူးဒါပေမဲ့အဲ့ဒီအချိန်တုန်းကတော့ပိုတူဂီအသင်းရဲ့သတင်းစာရှင်းလင်းပွဲတစ်ခုမှာစီယိုနယ်ဒိုဟာလုံးဝစိတ်သက်မကြပဲနဲ့ကျွန်တော်တို့အကောင်းဆုံးပြန်လာမယ်ယူရိုဖလားပေါ်ကိုပိုတူဂီလူမျိုးတွေကျွန်တော်အရယူပေးပါမယ်ဆိုပြီးတော့ဖြစ်နေတာကိုကြည့်ရတာဟာကျွန်တော်တို့တကယ့်ကိုခွန်အားဖြစ်စေခဲ့ပါတယ်လို့ဘရူနိုကတော့ပြောကြခဲ့ပူပါတယ်အဲ့ဒီဟာကပဲဘရူနိုကိုဘောလုံးဆက်ကစားဖို့ဖြစ်စေခဲ့ပြီးဒီတစ်ချိန်မှာတော့ဘရူနိုဟာဘောဗစ္စတာအသင်းရဲ့အကယ်ဒမီမှာတွားရောက်ဆန်းသက်ခံခဲ့ပါတယ်ဒီတစ်ခါမှာတော့ဘောဗစ္စတာအသင်းရဲ့လူငယ်နီးပြားကဘရူနိုရဲ့အလားအလာကိုသတိပြုခဲ့မိပြီးနောက်ခံကစားသမားအဖြစ်ကနေကွင်းလယ်ကစားသမားအဖြစ်ကိုပြောင်းလဲကစားစေခဲ့ပါတယ်ဒါပေမဲ့လည်းဘရူနိုတက်ရွှေရောင်နေရက်တွေကတော့ဝေးကွာနေဆဲဖြစ်ပါတယ်2005ကနေ2010ခုနှစ်အထိဘောဗစ္စတာအသင်းမှာ9နှစ်ကြာကစားပြီးရဲ့အချိန်တည်း professional ဘောလုံးကစားသမားဘဝကိုစတင်ဖို့အခွင့်အရေးရောက်မလာခဲ့သေးပါဘူး။ဒါပေမဲ့စီယိုနယ်ဒိုရဲ့အစိတ်အပြက်ပြင်းပြမှုကိုအတူယူပြီးစ조사နေတဲ့ပေါ်တူဂီလူငယ်လေးစီကို2012ခုနှစ်မှာတော့ကံကောင်းခြင်းတွေရောက်ရှိလို့လာခဲ့ပြီးအီတလီနိုင်ငံရဲ့ Serie A club Novara အသင်းရဲ့အကင်းကြောက်တွေကဘရူနိုရဲ့ခြေစွမ်းကိုသဘောကျခဲ့ပြီးအီတလီမြို့ကိုခေါ်ဆောင်သွားခဲ့ပါတယ်။ကစားသမားပေါ်အစကန္တဝူပိုင်းမှာတော့ပေါ်တူဂီမြို့နဲ့ကံမဆက်တဲ့ဘရူနိုဟာအီတလီမြို့မှာတော့တဖြည်းဖြည်းနဲ့တောက်ပလာခဲ့ပြီး Novara အသင်းမှာတစ်နှစ်ကြာကစားပေးခဲ့ပြီးရဲ့နောက်မှာတော့ Serie A club Udinese အသင်းစီကိုရောက်ရှိပြီး Udinese အသင်းနဲ့တူ300တိကျကစားပေးခဲ့ပြီးပွဲပေါင်း90နီးပါးကစားပေးခဲ့ပါတယ်။ဒါပေမဲ့ Bruno ရဲ့အထိတ်တန်းကစားသမားဖြစ်လာဖို့ဆိုတဲ့အိမ်မက်တင်တော့ဝေးကွာနေစေပါပဲ။ဒီအကြောင်းကို Bruno ကဒီလိုအခက်အခဲဆုံးအချိန်တွေမှာတခါတလေအယံကိုစိတ်တက်ကြတတ်တယ်။ကျွန်တော်ရဲ့အိမ်မက်ကကမ္ဘာအဆင့်ကွင်းလယ်ကစားသမားတစ်ယောက်ဖြစ်လာပြီးအသင်းကြီးတစ်သင်းမှာကစားခွင့်ရဖို့ပါပဲ။ဒါပေမဲ့အချိန်တွေသာကုန်သွားပြီးအိမ်မက်နဲ့ဝေးနေတယ်လို့ခံစားရပါတယ်။တချို့ညတွေမှာနောက်နေ့မူလရင် training မတော်တော့ဘူးဆိုပြီးတော့ဆုံးဖြတ်ခဲ့နေတောင်ရှိခဲ့ပူပါတယ်ဒါပေမဲ့အဲ့လိုစိတ်တက်ကြလာတဲ့အခါတိုင်းမှာကျွန်တော်ငငယ်ကကြည့်ခဲ့ဘူးတဲ့စီယိုနယ်ရဲ့အင်တာဗျူးကိုသတိရပြီးမိမိကိုယ်ကိုအားပေးဖြစ်ပါတယ်လို့ပြောကြားခဲ့ပါတယ်ကျိုးစားနေသူအတွက်နေရာတစ်ခုရှိရဆိုတဲ့အတိုင်းပဲ2016မှာတော့ဆန်တိုရီယာအသင်းကိုပြောင်းရွှေ့ကစားခဲ့ပြီးတရားတီကြကစားပေးခဲ့ပြီးမှတော့ပိုတူဂီထိပ်သီးကလပ်စပိုတင်းကိုရောက်ရှိခဲ့ပါတယ်ဘရူနိုဟာစပိုတင်းနဲ့အတူတူပွဲပေါင်း83ပွဲကစားပေးခဲ့ပြီးဂိုးပေါင်း39ဂိုးသွင်းယူပေးနိုင်တဲ့အထိကမ္ဘာအဆင့်ခြေစွမ်းတွေကိုပြသခဲ့ပြီးပိုတူဂီလက်ရွေးစင်အသင်းကြီးမှာပါဝင်ဖို့ရွေးချယ်ခံခဲ့ရပါတယ်သူငငယ်ကအားကြခဲ့ရတဲ့ဆီယိုနယ်ဒိုနဲ့အတူတွဲကစားခွင့်ရခဲ့ပြီးအနီးကပ်တင်ယူလေ့လာခွင့်တွေရခဲ့ပါတယ်
Di zaman ro, cewek jadah ni ya Bruno tu, seorang ni ya tu yang si kebi, uyapa tinggi dia kalian cari ko yang si kebabi. Asal kalian cari dia mah Premier League tertinggal, mayu tinggal jang suci dollar tenche sene. ท่านเจ้าหน้าที่คุณเนี่ยสอบไปมาจังช่วยเก็บไว้จังช่วยเนี่ยปัตตาบีบรูโน่ก็จะน้อยอยู่ในใจเดียวกันแล้วจะกูย้ายส่วนเนี่ยเช่นเช่นสิ่งนี้รู้ก็เลี้ยงมีอพงศ์สบายดูก็จะน้อยเปล่าก็น่าทำมีเช่นเช่นแม่เมย์ก็บอกกังวลกุญแจกับสัตว์มารีก็จะอุปเชิญยูไนเต็ดกูจะมีอังจังมารุเปลี่ยนตัวเก็บไว้สบายอัตลาเต็ดเรียนสานเนี่ยจะไปดูคุณมาพิจารเก็บไว้ กษัตริย์มาว่ากูอันนี้มีแต่จารุเนี่ยแค่แต่งเกลือปีมารอบรูโน่ฮะแต่ยังนี่รู้ยังอาชายาเร่กุญแจเจ้าเวทอุปเชนเนบียูไนเต็ดวิ่งกว่านี้พรีเมียร์ลีกพลาโก้เต็มไปในเนื้อที่กุญย์ปีต่อในเวลาสวาเล่สามจีตัวมาพิบารี โอเควะจะมารู้ยังพอวิมานเชนเองกันเนบีอากุลมีอากาศร้อนเรนิโกอันนี้เรนเดสซาบีมาพิจารณาอารมณ์สามยองอาเป็นในมารี